ငါဆိုင်ကိုပြောမယ်ဆိုရှားပြန်ရောက်အနိုင်တွေရဒါလောတောင်ခြေစွမ်းပြနောက်တော့ရှုံးဝိုင်းဆဲဒါစိုက်ကားရှေ့ဖြစ်ကိုငါမြင်နေရတာဒါပေမဲ့ဟိုကောင်ရေပြုတ်ဘယ်ဘယ်တော့ချန်ပီယံလီရမလဲတော့ငါလည်းမသိဘူးငါကရှေ့နှစ်90ထိပဲမြင်နိုင်တာမို့ဒီကောင်ရေပြုတ်အတွက်ရှေ့ဖြစ်ဟောမပေးနိုင်တာ sorry ပဲ damn ချက်စီနီးပြတဲ့ရိုစီညောဟာအသင်းကိုရောက်တဲ့နေ့ကစပြီးလူခေါ်ယူမှုအတွက်တစ်ချက်မှမသုံးထားသေးပဲ Premier League Flower Championship League Flower တွေလည်းချက်စီအသင်းကိုရယူပေးနိုင်ခြင်းမရှိခဲ့ပါဘူးထူးခြားတာကဒီအချိုက်ဟာအာဆင်နယ်မှာရပောင်း2200ကျော်ရှိနေပြီးလူခေါ်ယူမှုအတွက်1ဘီလီယံသုံးခဲ့တဲ့data ရလတ်နဲ့အတူတူဖြစ်ပါတယ်ဒီပြုတ်data က Premier League Champions League Flower တစ်လုံးမှမရဘူးလို့ဓာတ်ရိုက်ပြောရင်အာနာတက်လို့ခုလိုပြောတာပါရှင်ငယ်6တန်းကမီချယ်နဲ့ခိုဆိုင်ကစာအတူခိုးချနေတဲ့ចောင်းသားတွေလိုပဲခုံနံပတ်96ကတ်ထိုက်ကြတယ်တယောက်32မှတ်ဆိုနောက်လူလဲ32မှတ်နော်တယောက်တရေဆိုလိုက်တရေတယောက်နီးပြထုတ်လဲလိုက်ထုတ်တယ်ငငယ်ကအတန်းထဲကအတူထိုင်အတူခိုးချဘူးတဲ့တငယ်ချင်းလေးကိုတော့တတိယသွားပြီရှင်တို့ရေ